အရန်ပေါက်တဲ့ urban လေဒီခွေကကိုအရန်ပေါက်တဲ့ urban ဆိုတော့ဒီနာမည်လေးကိုကျွန်တော်ယူသုံးပြတာအဓိကတော့ခုမှဟိုတငယ်ချင်းတွေနဲ့အများကြီးတွေ့ရမယ်တစုတစည်းရဲ့တွေ့ရမယ်ဆိုတော့ကျွန်တော်ရင်ခုန်ပါတယ်ဟိုကျွန်တော်ဟိုဒီနှစ်20ကျော်အတွင်းမှာခင်မင်ရတဲ့တငယ်ချင်းတွေတော်တော်များများလဲလာကြမယ်ဆိုတော့ကျွန်တော်ဝမ်းသာပါတော့အင်းပေါ်အရာသူကတာဝန်ကြီးတာအရင်တာဝန်ကြီးတာနော်သူကတပွဲလုံးဟိုအစသာဒီ2နာရီ3နာရီအတွင်းမှာ2နာရီ3နာရီလုံးဆွဲဆောင်မှုရှင်အောင်လုပ်ရတဲ့ခါကျတော့အရင်တာဝန်ကြီးတယ်ပြုလုပ်ရတဲ့အချက်ပါတယ်လည်းများအချိန်လည်းတော်တော်ပေးရအောင်မိလာပါအိုးဆိုင်ဖစ်ဆိုတော့အခုလာမယ်ဇူလိုင်လ26ရက်နေ့မှာ Modern Radio မှာလုပ်ပါမယ်အဓိကကတော့တင်ဆက်တာကတော့ Modern Radio ကကိုရဲရနေပြီးတော့ဒါပြုလုပ်ပေးတဲ့အတွက်ကြောင့်လို့ဖြစ်ပါတယ်ကျွန်တော်နဲ့အတူတူ Lucky Hand ဘန်ပါမယ်ပြီးတော့ကျွန်တော်ရဲ့ချဲ့ရတဲ့တငယ်ချင်းလူပညာရှင်တွေပါမယ်ပေါ့ကိုအရန်ပေါက်တဲ့ Urban လေဒီခွေကကိုအရန်ပေါက်တဲ့ Urban ဆိုတော့ဒီနာမည်လေးကိုကျွန်တော်ယူသုံးပြတာအဓိကတော့ခုမှဟိုတငယ်ချင်းတွေနဲ့အများကြီးတွေ့ရမယ်တစုတစည်းရဲ့တွေ့ရမယ်ဆိုတော့ကျွန်တော်ရင်ခုန်ပါတယ်ဟိုကျွန်တော်ဟိုဒီနှစ်20ကျော်အတွင်းမှာခင်မင်ရတဲ့တငယ်ချင်းတွေတော်တော်များများလဲလာကြမယ်ဆိုတော့ကျွန်တော်ဝမ်းသာပါတော့နော်။အင်းပေါ်အရာသူကတာဝန်ကြီးတာအရင်တာဝန်ကြီးတာနော်။သူကတပွဲလုံးဟိုအစသာဒီ2နာရီ3နာရီအတွင်းမှာ2နာရီ3နာရီလုံးဆွဲဆောင်မှုရှင်အောင်လုပ်ရတဲ့ခါကျတော့အရင်တာဝန်ကြီးတယ်ပြုလုပ်ရတဲ့အချက်ပါတွေလည်းများအချိန်လည်းတော်တော်ပေးရအောင်ရင်ခုန်တာပေါ့နော်အခုကတော့အခြားသားရကယူဆရတာပေါ့နော်အခုချိန်ဖြားအရင်လဲတုတ်ကွေးတွေဖြစ်ကြပါဖြစ်ကြတော့ကျမ်းမာရအစားပို့ပြီးရယူဆရတော့ကျွန်တော်အဓိက fashion ကတော့ကျွန်တော်အမျိုးသမီးရယ်ပြီးတော့ကျွန်တော် designer ဥတည်မြင်ရယ်ပေါ့သူတို့ fashion ခန္ဒီရတော့ပေါ့ကျွန်တော်ဒီ20ကျော်တဲ့မှာကျွန်တော်အောင်မြင်တဲ့ခြင်းတွေရေးတာတွေရောအခုဆိုခဲ့တဲ့ခြင်းတွေရောအဆုံးပါမယ်ပေါ့နော်ပါမယ်ပြီးရင်ပြိတက်မပြင်းရအောင်ပေါ့နော်ဒီ2နာရီခွဲ3နာရီစာအားလုံးရင်းထဲမှာကြံသွားအောင်တော့အကောင်းဆုံးတော့ကြိုးစားထားပါလေလိုအပ်ချက်တွေရှိခဲ့ရင်လည်းချိုးပြီးတော့တောင်းပန်ပါအဒီအဖွဲ့မှာတင်းလဲပါပါမယ်ဒီအဖွဲ့မှာတင်းလဲပါအကုန်ပါပါမယ်အဲ့တော့ဒီမှာဘာမှကွဲပြားတာမရှိဘူးကျွန်တော်နဲ့ပတ်သက်ခဲ့တဲ့သူတော်တော်များများပါမယ်ပေါ့ဒါပေမဲ့ဒီမှာတော့သချင်းတွေအများကြီးဆိုခွင့်ရတာပေါ့နော်အဲ့တော့ကိုဆိုချင်တာတွေရောမဆိုဘူးတွေတဲ့ဟာတွေရောအကုန်လုံးဒီထဲမှာပါပါအဓိကတော့ဒါဟိုဘုံဘုံလုံးလေးရဲ့လဲပွဲတွေတော့၆ဆိုဖြစ်တယ်လေ၆ဆိုဖြစ်တော့လေဒီပွဲလေးလို့တော့လေဘုံဘုံလုံးနဲ့လုတ်ဖြစ်တာလူငယ်တွေရှိရောဘုံကသူတို့နဲ့ဘိုင်းလို့ဘိုင်းနေခုဘိုင်းရောရတာပေါ့ရတာပေါ့သူတို့စီကအစ်စ်တွေရတယ်သူတို့အတွေးခေါ်အစ်စ်တွေရတယ်သူတို့ပြောင်းပေးတဲ့ပုံစံဒီဇိုင်းတွေတော်တော်မိုက်ကျွန်တော်သဘောကျအားလုံးအတွက်အမှတ်တရဖြစ်မဲ့ပွဲလေးတစ်ခုပါပဲကျွန်တော်တို့ကပေါ့ပိုအမှတ်တရဖြစ်မှာပါအေးပေါ့ဟိုပါပေါ့ရင်တော့ခုံတာတော့ကြာပြီဒါပေမဲ့ခုနကတော့ဒါလုတ်ပေးတဲ့သူလည်းရှိတော့လုတ်ဖြစ်သွားတာပေါ့နော်အင်းပေါ့နော်အငြင်းနဲ့တော့ကြိုးစားနေရအခုချိန်ထိလည်းအားရတယ်ဆိုတာမရှိပါဘူးနော်ကိုပြန်ပြီးတော့ဆန်းစစ်တယ်ပေါ့နော်ကိုဘာလေးလိုအပ်လဲဘာလေးဆက်ကြိုးစားအောင်လဲပေါ့နော်ကိုပဲကိုပြိုင်ပါတယ်အဲ့လိုပြိုင်ရင်လည်းပဲရှင်းတတ်ပါတယ်ပွဲကတော့ဒီဇူလိုင်26ရက်နေ့မှာပေါ့နော်အခုလာမယ့်တောက်ကြနေပေါ့ Modern Radio မှာကျင်းပပါမယ်အချိန်ကတော့ည9နာရီကိုစာမှာပေါ့နော်နံပါတ်2ကုံတငယ်ချင်းတွေအားလုံးဝိုင်းအားပေးကြအောင်နံပါတ်2 sorry ကုံပါ Okay ပါဒီလိုပါဂီတကဂီတကိုချစ်တော့ဂီတနဲ့ပဲဟိုရှင်သန်နေရပေါ့နော်နောက်လည်းသချင်းတွေအများကြီးဆက်လုပ်ပါအောင်ပါကျေးဇူးပါ